daddy no tama nya myu chin de u no hiya mi yo buru ga maim ma yu khai ni lo le de u le daddy ba ta o ma ngin rou le pyo de ye ho yau shin ni bi yu de ma le min ta o a lo be tu mi ba de ya a lo pyo pyo bi yo maim ma pei sa pye da hiya a la yau shin mo u bi yo mo u bwa bwa ko mi yo lo lo mo pyo ni da mi kwe yai ba lo lo le he o daddy ya le ta o wei tin ne chao mi tha da so ba lo de ma be ha maim ma tin na mong taw chao do tet tha da le เดี๋ยวนี้แหละไอ้ดินเนี่ยแหละบามาหอดีบัดดีตัดตาหมดเฮียอูทุรุสินเจไปได้บะซะทะเม้งงัดตัดดิเม้นน่ะแหละฮะตะยะกูตะยะตะเสยสุยเม้นบาผิดตัวแม้เม้นทิ่งแหละเนี่ยตะเสกกูผิดตัวมาฮะคุยมาแล้วมาปูเลยเว้ยลงไล่ไงเนาะๆมีเนาะกูทุเนี่ยชิงอ่ะต้าโซมมาเนี่ยล่ะจม้าโซเนี่ยล่ะอืมอุต้าเว้ยเดี๋ยวนี้แหละไม่ติดมามี่โซเนี่ยตะโลเว้ยเฮียอูทุรุเม้นเซ้ไม่ทูเลยเนาะမင်းချွန်တွန်းလုံလုံအားကြီးတို့ငါတို့လင်မယားနဲ့ရောက်ရံဖြစ်ရပေါင်းလေများဟဲ့တားလေးတယောက်မွေးထားပါလေကွာဘာမှလည်းအားမကိုအောင်မင်းအချက်ပို့ပဲရောက်အချက်ပို့ပဲမမယုံရှေ့လေကျမဒါအလိုပြောပါနဲ့အချိန်တန်တော့သူ့အတူဖြစ်လာမှာပေါ့ကဲသားစားစားပြီးရင်ကိုစနောကအိမ်ပါလေမလေးကနင်းကြည့်တော့အူကြီးရောက်နေတဲ့တက်ပြလိုက်ဦးနော်အာမမယားလေအဲ့ဒီ APK ရှိမသွားချင်ပါဘူးအဲ့ဒီ APK ရပွား9လောက်ရှိရနော်ဘာလဲ APK ဆိုတာABK ဆိုတာအပြိုကြီးကိုပြောတာအဲ့ဒီအပြိုရတယ်တောက်တော့တယ်ရေလည်းပေါက်ပေါက်မှာဟေ့ရမင်းကလည်းဘာကိုင်းလိုက်ကိုင်းလိုက်စဉ်းစားစဉ်းစားရအပြည့်ခုများစားစားမင်းသွားလိုက
မချမ်းသာကြတဲ့နေပါလေကွာစားနေပဲစားတော့မယ်ဖေယောက်ျားပိုင်လို့ဆိုပြီးအထင်သေးမခံနိုင်ဘူးဖေယားငါစေတနာနဲ့ပြောတာနော်ငါကြီးတော့အပြိုကြီးဆိုပြီးမှအသက်သိကြီးတာမဟုတ်ဘူးနော်ဖေယားငါ့ငွေချင်းမျိုးမင်းရှာကြည့်ရောနော်စိတ်ကူးမလွဲနဲ့ငါကြီးတော့ရမယ်ဆိုရင်တက်တော့အေးသေးထိုင်သားမှာတော်ပါဟာတော်သားမှာဟိုမင်းကြီးတော့အပြိုကြီးရလေ90တော့တွေးတော့ဆုံးနေတော့ပြီဟိုမတကာကွာ40လောက်တော့တော်သေးဟိုလေမမနဲ့မောင်လေးဆက်လက်ခင်းလို့ရတော့ဟဲ့ဟာမင်းကမင်းပြောတော့ပိုင်းတော့မလို့ဘူးဆိုအင်းဟဲ့မင်းကြောင့်မသိရင်ခက်မဲကြပြီနော်ရုပ်ကူကဂွန်တဲ့ဆွဲစည်းမဲ့ယုံမျိုးဟမ်မင်းသားလေမုတ်ဆိုးမှတကူလမှချမော်ယိုးမှဒုတ်ထုံးမှနဲ့ညာမဲ့ယုံမျိုးမင်းရုပ်ကောင်ဝိတ်ရုပ်လေဝိတ်ဟဲ့နက်နက်ချိန်ကမင်းလာမှာယုံရင်ကြမ်းတဲ့နဲ့ဟာမိမှာမပြောတော့မှာမင်းတို့ဟမ်နေတည်းမင်္ဂလာရှိရခက်ခဲဘာလို့မင်္ဂလာရှိအောင်လဲမင်္ဂလာရှိရတော့တို့တော့မှာပါဘာသာကတော့သာသာကတော့ဘယ်လိုလဲမောင်မင်းကဘာမင်္ဂလာချက်ကတော့ငါအတိအကျအစင်းကိုတက်နေတာကွာပြောအဲ့ဒါအမေကွာဟောမင်းကကွာငါတော့ဆွမ်းနားတော့ပါဦးအဲ့ဒါဒီဒီနေ့မနေ့ကအဲ့ဒီဖုန်းကနေတွေးလို့လို့တဲ့ဟာကအစင်းကိုသွားပြီးခုမှပြန်လာသိလူခဲ့တယ်ပေါ့သူကကောင်းဝဲသေးသွားကြည့်တာဟဲ့ဟဲ့တကောမင်္ဂလာရှိရတော့ပဲမလိမတော့ပါအောင်မင်းနော်တွေးလို့လေတွေးမလို့ပဲဘဲသေးသွားကြည့်ဆိုမင်းရတယ်ဒီဝလာပြပြပြေမဲ့တော့ဟဲ့ဆက်ပါဟုတ်ပြီအဝဲသေးကြည့်တာเวทเนี่ยปังปังปังเดี๋ยวไปดูมาให้ได้ครับน่าจะได้มีพรเพียอ๋อมาบ่าๆครับเมียเนี่ยต้องช่วยหน่อยนะไหนเราสิอ่าเดี๋ยวใส่มานานแล้วก็ขึ้นเนี่ยเนาะกู้ผู้ตัวนั้นกูเว้ยฮัลโหลเต้ลิล่ะงอนี่บานันโมเล้หลูกู้เม็ดลงนำลงพ่นน่ะเนี่ยอะเย็นซงตริยามีอ่ะเต้ลิโหเว้ยตั้วบ่าปู่นี่ถอดตาแล้วกูเพิ่นปู่นี่ပြောเนี่ยกูตะเกยပြောเนี่ยอโกกูไม่ได้หรอกไม่ได้อ่ะดิอ่าญิ่บแป๊ดจิตลอดๆญิ่นาติดไล่พี่เรามาเปลี่ยนมั้ยล่ะไหนกว่าพ่งเปลี่ยนมาติดมากูอ่ะเล่มมาบาระญิ่นายิงติดไล่เนาะเอ๊ะอะห่าဆိုရင်ฉิดเด้လို့ပြောပြီးอาวาไปกูอ่ะยิ่บปิฉิดตาหมอบูฉิดตาฉิดตาแกฉิดเด้လို့ပြောกว่าแกบาฉิดเด้ฉิดเด้ยาอยู่ล่ะเตลี่อะไรวะชวยตาเนี่ยไล่ตาฉิดเตลูပြောอ่ะတော့3ခုပြအောင်မပြောဘူးเกอซูลีอัมมาปิเฮ้ยล่ะกินยาเนี่ยอาบัวတော့ไม่เอาโลจริงๆแล้วจะปี้ยามั้ยล่ะแกโอ้พ่อมาตอนนี้ปุ๊ดีเลยดิ๊ตอนนี้เนาะตุ๊กตุ๊กตาโอ๋นี่เออรถเสียมันน่าเสียนะท่านนี่นี่ผมจะจ้องมาปี้ดิ๊ดีซ่ามาทานเลยผมจะว่างัดประสาทอาลองยาลองก็เจอเลยมาขึ้นเหรอเนี่ยกรณีเช็คก่อนใจมาไม่ดีต้องเนี่ยเค้าก็เปล่าว่าจ้องจ่อโยนเลยฮะเจอยะเลยกรณีไม่ขึ้นหมดป่าวถูกหมดไอ้ตรงเนี่ยสุดๆแท้မဖြစ်ပါဘူးကံနဲ့ကြောက်နေတကယ်ခေါ်တော့ရှင်တယ်။ကျန်ကုန်မှာကြာထိုက်ရင်လင်းနေငယ်ရနေမလဲ။ဟွန်း။ဟမ်။ဘောလီမတော်အဒီ။ဘာ?อ๋อโอ๊ยแต่นี่มาแล้วอันนี้เจออันนี้โหอลุหมาบ้าเลยเหรอเจอไม่ยีเว้ยบ่าวมาๆเปียวเลยมาเปียวแกเปียวละแกเปียวละยังอันนี้โหเจอต้องแหวนนี่ล่ะดิอีมาแม่นตั้วได้เกจังอ่ะแต่ละสิ่งซุดีอเซนเนี่ยดีอเซนง่าอันตี้ขอเสียล่ะเหรอฮะอ๋ออ๋อสอยนอมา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 เจอต้องมามาเด้มามาอกูหมั่นตั้วเลยเหรอเจอไม่ทีนโหบ่าลูกอปีติอาปีดูก่อนละลาตุ่ยทํายกว่ะမမရေမမရေကျွန်တော်အလွန်ကြီးကိုတောင်းပါတယ်နော်ဟိုဒီမမမမပန်းမှန်သွားသေးတယ်ဘယ်နည်းမမနေဘူးလားဘူးလေကျွန်တော်စေကန်းလေးပါလေမလိုပါဘူးမလိုပါဘူးဒီမှာငါနဲ့ကိုပြောပြကြတာငါပြောမယ်လားကစေတန်းအောင်စရာမလိုဘူးတော့အလိုက်ပြီးပွဲလို့ခုခင်မှာခေါ်ပြောလေးညက်ပြီးအဝင်ထွက်လေးတက်လို့ရှိရင်နေချင်းညာညာသဖြည့်ပြသွားနိုင်တယ်နားလည်လားဘောပေါက်လားဟုတ်ပါလားနော်ခေါ်ပြောစင်ချင်းသေသွားမယ်ဟုတ်ကဲ့ပါမမThank you.
soy tu veo sangre a la mente. Ya mamá, tu yo ya va a ir un tío bajo. Dicen ahora, en la de mamá, lo va. Yo no lo veo. Coque ca, a pio ne o te cuelga la mamá. Dicha, oh, el look de formación ahí, como le. Ya, da no. Mamá, y dale, no te alegra, ¿no? Mamá, mamá, y dale, ¿sabes? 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 Mamá, yo ya, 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 ก็ไปแล้วก็ไปนาปีนะเนาะแล้วต่อไปเช้าบ่ก้องเลยไอ้นี่นาปีนะต้องก็อะไรจะก็กันนะจ้ะปะซะปะซะเดี๋ยวเนี่ยเปียเดี๋ยวเนี่ยเดี๋ยวเนี่ยเดี๋ยวเนี่ยเนี่ยเอากะเดี๋ยวเอากะนี่ขอโทษพี่นี่อ่ะถ้าดิมาอาเป็นดูกะนี่เนี่ยเนี่ยบ่มั่นใจเนาะพ่อด้วยไปกูไปเดี๋ยวมาจะมาด้วยโอเคพ่อเนี่ยเปลี่ยนไปเลยพ่อก็บ่มาเลยเดี๋ยวนี่เนี่ยไม่เปลี่ยนอยู่เห็นมั้ยอยู่แล้วกว่าเดี๋ยวเราสิก้
ကျွန်တော်မမတို့ပြရမဟုတ်ပါဘူး။တော်တော်ပြည့်ပြပေးတာ။ဟာ။အော်ဟိုးရှင်နာဟောကျွန်တော်ဦးလေးဦးဝင်းတို့ပြရ။အဲ तू ကခရိုနီဘောစီဆိုတော့တော်တောင်းတော့မဟုတ်တွေပဲခိုင်းတာလေ။အဲ့တော့ तू မှအကျွေးမရှိမှဆိုတော့ကျွန်တော်သူ့သာပေးတာ။ကဲ။မင်းလည်းလိုက်တာတကယ်ဘောပြခင်ဗျားကလည်းဟာအော်ဦးဝင်းကျွန်တော်ခဏတက်ပေးလိုက်ပြီနော်အေးသားကြီးရေကျေးဇူးပဲခွာဘေးအဲ့ဒါဆိုလေဒီမလိုကစီခင်မှာတော့ခရိုနီဘောတိတွေကစားမစကားရှိနေကြပြီဗျာယုံရင်ရောမယုံရင်လည်းတယောက်နဲ့အကိန်းတော့ဘောတိရောရေဘယ်လိုလဲခြောင်ကြီးပဲဗျာဒီမှာခြောင်ကြီးပဲနော်စိတ်ပါဝင်စားလို့နေဒီမှာနာမည်တီခေါင်းလောက်ဆက်လို့ရသေးတယ်ခြောင်ကြီးပဲဗျာကျင်းတော့ကြတိုင်လားဘောစီကွမ်းနေနော်အောက်မှာလည်းမထုတ်ခဲ့ဘူးလားထုတ်ခဲ့ပြီထုတ်ခဲ့ပြီနောက်ကြတော့မပြောချင်ပါဘူးခင်လမ်းမှာလေအပိတုတစ်ပါးပဲတွေ့နေလို့ဟဲ့ဒါဆိုရင်မမနဲ့မောင်လေးချစ်စလန်းမော်ဘိုးမမအပြိုကြီးတော့နော်အပြိုကြီးဘွားကြက်တော့မထင်နဲ့မကြက်ခံနိုင်ဘူးလားအေးဇကောင်းကိုဒီမှာစိတ်ပြောင်းသွားတယ်အေးဇကောင်းကောင်းမလေးတော့တော်တော်ရောရမှာကြာနော်မမစိတ်ကူးမလွှဲနိုင်တော့ယောက်ျားကြီးလေရှင်လေးအစာလဲကြေးလဲရင်လဲချုံလဲမမရဲ့ဖေဟာဟဲ့ဘယ်သူနေအပြိုလေးပြပြထိုက်ပြီးတော့အော်အိမ်နာမက်ပေါ်မှာလေစာတွေ့ကိုလိလထားတာဟာအမေမေတရုပ်ဖော်ပုံလေးတကွာပေါ့ဟုတ်တယ်ဟုတ်တယ်မူဗီတော့မှအစ်စ်ပါသေးတယ်ဒီလိုလေမင်းကလေးတမဲဒါဒီပြောစရာလားစိတ်ညစ်လို့ကြာအပြိုကြီးကလေလေလိုင်းနဲ့အတန်ကြောင်းနဲ့ရှက်နေပြန်ပါပြီဒီကိစ္စမျိုးဆိုတာလေစာတွေ့ theory ကိုကျင့်ရမှာဖြစ်မှာပြီးတော့နီးပေးလမ်းမြားလေလို့တော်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 ဘာ theory တွေမှလည်းမသိကြဘူးဘာနီးလမ်းမှလည်းမပေးနေတော့เนาะတော်ပြီးတော်ပြီးတော့မသိကြဘူးကဲပါတဲစုရဲ့အပြိုကြီးလေးလေသူ့တက်ကနေပြီးတော့ရှိမှာပေါ့ဟုတ်တယ်ဒါဆိုလဲငါလေးအပြိုကြီးတက်ကနေတိုင်းလေဘတ်စကားစီပဲရုံးတက်တော့မဲဖိတ်တာမရှိတော့ဘူးဘာဖြစ်လို့လဲဩဒါမှငါလဲဘတ်စကားပေါ်မှာအချစ်ဇလန်းလေးပါပြီးပြင်မှာပေါ့ဟဲ့နီးကလေးကြရင်တော့လေအချစ်ဇလန်းနဲ့တွေ့မှာတော့မဟုတ်ဘူးသိလားခပိုင်းနိုင်နဲ့တွေ့မှာတော့ကျင်းသေးတယ်ဟင်ကပိုင်းနေပြီလေကျမရင်းနဲ့အတန်းတော့နှိုက်တော့ပါကိုကိုရဲဆိုပြီးနီးပြီးရထလိုက်မှာပေါ့မကောင်းလားမမကောင်းလေကောင်းလေဒီနာယူမလေးဒီနာယူမလေးတော့တော့ကြတော့အမလေးဘောစီကလေငါနောက်ကြလို့မှစူနေရတယ်ကြားထဲမှာနင်တို့ကထက်စူခံနေနေဦးမယ်မငါလည်းစင်းရင်းနေမပြီးသေးဘူးလောက်ရတော့မယ်နော်အမလေးငင်းတော်တော်အကြံကြီးတဲ့ကောင်မထူးထူးရဟမ်ဟဲ့ဟဲ့ငါဘလိုက်လာဟောက်နေပါလားဘာဖြစ်လို့လဲဟာမင်းအကြံကြီးတော့မင်းကိုအကြီးကြီးကြံလာပြီလေဟဲ့ဟုတ်ဘူးလားလေပစပ်ပို့ယူလေပြုတ်သွားခြင်းလေကွာအေးချစ်ပြီးမှပြန်လာခဲ့ကွာဘာဖြစ်လို့လဲဘာဖြစ်ရမလဲမမကွာမမအကြီးမဟုတ်ဘူးဟောဒါဆိုတင်းတင်းလေးလားဟာပြောနေတာဘာလို့ပြောနေလဲဟမ်ဟဲ့ငါအသက်ကိုပြောနေတာလေဟာမင်းကြီးတော်ရတော့ရှိရမလားအဲ့ကြီးတော်ယူမဲမဲယူတဘောကောင်းလိုက်တာလှရွှေရ
明知道伊阿哩在南宫路等伊，就算活了没，吃不来几瓜。哎呀，俺路阿哩味道做的混搭白露，六是味啦。哎呀，俺路阿没路，还你就没摘苦瓜。哎呀，俺路阿没路，还你就没摘苦瓜。还来了，来吧。来了，没东山俺路西。现在就来乱说了，哪里做耶？他妈又没搞到别的，人家一口胃病都还没死呢，天天滴流呀！好，他的表呀，他的表呀，哎，我表呀，身边多了一杯 ，OK， 多了一杯就做表呀，哎，那把表呀？哦，拿来我 ，OK， 给他滴的，给他，给他，给他，拿来的，拿来我滴的，嗯，那靠靠。嘿，走走，走，三弟，三弟，拿表呀。Hello? Go. Tao đi nghe shopping lại phụ mẹ số. À. Kiểu mày lụi lại. Chị, cô, à chú qua mình nên nè nó. Hồi đó bác cả lại yêu xin lại cho mẹ số sợ quá đấy. À cô lại không làm phụ là kiểu. À. Lại phụ mà bỏ, lại phụ bị mà bỏ. Ê, tại mẹ khổ mà đi.我这里正在一道嘛，来不回来哩，喏。没笑过，今天哎也 discount 嘛，啊，哪家话路线，都让约见你白下来没？来嘛，不用关机下嘛，老哥，啊，过几天咱再过来个，咋呗？哎，马军，没白龙马嘞，啊，又白你啦，小白白你啦，白龙马去，来，白龙马无敌咯。啊，呀，哦，提高哩，那白龙马咪弱的啦，没加个油咯没，上几年个。给给吧，我哟，明挨了嘞，挨了你三年嘞，对吗？明年五中，三年五再回来，啊？明年三年也没嫁给嘛，没给你娃啷个骗了嘛的？不得嘛，三年五再回来。哎，阿叔，三年五一个小白来过来，对吗？妈妈一天，不嫁给我亲妈呗？好，那都没这么说。还没完了，睡妈妈呢？睡觉嘛，那出门来干不出门来嘞呢？哎呀！Thank you.
ငင်းသမီးလည်းမတူသေးလားလေးနာရုံသုံးဦးတယ်လေသူကဒီတော့ကတာမဆလီမအရှမ်းသက်ကပါရိုက်တော်သည်တွေ့မယ်ဒီနေ့ကလည်းတွေ့မယ်ဘာဖြစ်မှပြီးတော့ငါပါရဟမ်တိလည်းမတိတိလည်းမတိရှင်ခုစဉ်ကြီးကျမချန်ရထောက်ပါဟောပါတော့ပါကျမလောက်မလို့ဘူးငါရှိတာကတော့ဘယ်လိုမှတော့လဲတော့ဟောတော့ဘယ်နဲ့မပြီးပါလို့လဲအဲ့တော့ခဏသမီးလေးဟာဟာရောင်းမှာဟာခေါ်ခေါ်တော့တော့မမီတို့အခုပဲလဲလာခဲ့နော်ဟောဖေဟမ်
အဖေမောင်းနေပြီနော်သူတို့နောက်ကဖေတင်းတို့လုံးဝမဟုတ်ပါဘူးဖေရမဟုတ်ပါဘူးဟုတ်ပါတယ်ဦးလေးဟုတ်ပါတယ်မဟုတ်လေဟောဒီကမမပြောတယ်မဟုတ်ဘူးဆိုတာဟုတ်ပါတယ်လို့ကျွန်တော်ရှင်းပြတာပါခင်ဗျာမလေးမင်းရှင်းမှာပို့ရှုပ်နေတယ်တော်ရောမင်းအဖေနဲ့အမေကဘာလုပ်လဲပြောဟုတ်ကဲ့ပါခင်ဗျာဟိုကျွန်တော်ဖေနဲ့မေကဥထုမြတ်ပါခင်ဗျာမမေကတော့ဒေါ်ဆန်းဆန်းပါခင်ဗျာဟမ်ဥထုမြတ်နဲ့ဒေါ်ဆန်းဆန်းဟုတ်လားဟုတ်ပါတယ်ခင်ဗျာဟာသာဆိုနေပါဦးဟိုလန္ဒရာအင်ဂျင်နီယာဥထုမြတ်နဲ့ကျောင်းဆရာမဒေါ်ဆန်းဆန်းကိုပြောတာလားဟုတ်ဟုတ်ဟုတ်ပါတယ်ခင်ဗျာဟာဒါဆိုရင်ကိုထုနဲ့ဆန်းဆန်းရတာပေါ့ဟုတ်လားသားခင်ဗျာအော်မင်းကလည်းဘာပြောပြောခင်ဗျာခင်ဗျာလေဒါပေမဲ့နာတော့ကြားရလားမင်းကြီးရတာလေမင်းအဖေထူးမြတ်တိုင်းပဲဦးကြောင်ကြောင်နဲ့ဘယ်နည်းဟုတ်ဒါဆိုဦးလေးနဲ့ဒေါ်တော်တို့ကကျွန်တော်ရဲ့ဒက်ဒီနဲ့မှမယုံသိနေကြတာပေါ့သိယုံနေဘယ်ကမလဲตาရဲ့လွန်ခဲ့တဲ့25နှစ်ကလေตาရဲ့ဒက်ဒီနဲ့အန်ဒီတို့ကမန္တလေးမှာချမ်းချင်းကနေခဲ့ကြတာตาရဲ့ခင်ဗျာအေးအဲ့ဒီတုန်းကတော့မင်းအမေစန်းစန်းရဲ့ဘိုက်ထဲမှာမင်းကိုဝင်ကြီးနဲ့ပေါ့ဟောဒီကငါသမီးကြီးအေးဒီကသူငယ်တန်းအေးမင်းအမေမဆန်းဆန်းကမွေးလာခဲ့လို့ယောက်ျားလေးသာဆိုရင်ဟောဒီကသမီးကြီးအေးပြေနဲ့အဲမဆန်းဆန်းရဲ့သားနဲ့ပေးစားပါမယ်ဆိုပြီးငါရဲ့မင်းအဖေထုမြတ်ရဲ့ကသဘောတူထားကြတာအဲတလားလောက်လဲနေရောမင်းတို့မိသားစုကချင်းပြည်နယ်ကိုပရိုမိုးရှင်းနဲ့ပြောင်းသွားကြအောင်ဆိုပါတော့ကွာအဲ့ဒီကလေးကအဆက်အသွယ်ပြတ်သွားတော့တာပါပဲဟေးငါတို့ရန်ကုန်ပြောင်းလာတာလဲပါပါတယ်အဲဒါပေမဲ့မင်းတို့နှစ်ယောက်ကဖူးစာမှန်လို့လားမသိဘူးကွာဟဲ့အတိတ်ကအကြောင်းတည်းကိုဘာမှမသိပဲနဲ့ဟောချစ်သူတွေဖြစ်နေကြဟေးဟေးအဖေကလည်းလေတမိတို့ကချစ်သူတွေမဟုတ်ပါဘူးလို့မတခါပြောရမှာလေဟာစိတ်ညစ်လိုက်တာပြီးတော့လေတမိဒီအပေတူကောင်မယူနိုင်ဘူးနော်အေးပြေတမိဖေဖေနဲ့ဖေဖေတငယ်ချင်းထူးမြတ်ကိုတော့မျက်နာပြအောင်မလုံးနဲ့နော်တမိဘယ်နေကွာလူဆိုတာဂရိတီးရတယ်ပေးထားတဲ့ဂရိကိုတီးရတယ်ကွာနားလေလားတမိကဘာဂရိပေးထားလို့ဘာဂရိတီးရမှာလဲဖေဖေရဲ့ဟာတမိပဲသူ့ကိုယူရမယ်ဆိုပြီးပြောထားခဲ့ဘူးလေလေကိုစားစားရဲ့ဘိုက်ကလေးကိုကြည့်ပြောတယ်။ဟောဒီဘိုက်တေးကမောင်မောင်လေးလာဝေးတယ်။သမီးကိုပေးတော့သမီးယူမယ်နော်။သမီးယူမယ်နော်။သမီးကိုကြည့်လို့ရှိရင်ယူမှာနော်ဆိုပြီးသမီးပဲပြောခဲ့တာလေ။ဟုတ်ပြီလေ။အဲ့ဒါကလေးကပြောတာလေ။ဘာမှမသိသေးတဲ့ဥစ္စာ။ပြရတယ်ခဲ့ကောင်းချင်း။ဟဲ့။ဘာလဲ။ဟာ။အင်းဒီ။ဒီဒီ။မိမကလည်းကွာဒီမှာဘသူတွေအတိတ်ပဲရှိရှိမရှိရှိငါနဲ့ထူးမြတ်မှာတော့အတိတ်ပဲရှိတယ်နော်ဒီမှာထူးမြတ်တာဟဲ့ဒီမှာငါသမီးကြီးကလေမင်းကိုမယူလေမင်းစိတ်မပူနဲ့နော်ဟောဒီမှာသမီးငယ်ရှိသေးတယ်ခင်ဗျာဟောသမီးဟေးဖိုင်ရှောက်ပြောနေရလေဟိုသမီးနဲ့ထူးနေတငယ်ချင်းနေအဲ့ဒီဘာဖြစ်တော့ကွန်ပျူတာသင်တန်းတက်တော့လေအတူတူပဲသင်တန်းပြီးတော့ပွဲကွာအခုမှပြန်တွေ့ရဟုတ်တယ်ဦးလေးရဲ့ကျွန်တော်စိုးလေးကတငယ်ချင်းအရင်ခောက်ခောက်တွေပါပြီးတော့ကျွန်တော်လည်းစိုးလေးကအဖြူတယ်လေးတွေပါအကေโอเคฮะชื่อคลีดิบาดิชอบเหรอบาดิชอบหรอนี่มองไม่ติดอ๋อแม้งมาก็เลยกว่างาก็ฟาสต์ไลน์อ่ะเดี๋ยวไม่รู้นอกจากอะยันไลฟ์บวยเลยบาชื่อติดิอะไรที่โอเปียวพะดาเนาะแม้เพเนี่ยอเมียเลยจ้าละกว่าถ้าสนเนี่ยมะมาตะเกยยีซ่าดิไม่รู้ป่ะมะมาโอยีซ่าเพิ่งมาจูซ่านี่ลงมาเว้ยลูกไก่ไส้ผิดตัวดาฮะงามาลิหยอกจ้าไม่อยู่ကတလုံးအပြူကြီးပဲလုပ်မယ်ဆိုကြွေးကြော်ထားရဟာခုနင်းနဲ့တွေ့တော့မှာပဲအပြူကြီးကွာဝွကျွတ်တော့မယ်နဲ့ခဲ့တာပဲဟာငါနဲ့မမကဘာမှမဟုတ်ပဲနဲ့ဟာငါတို့စုပ်ပြေးသားမယ်ဆိုလို့လုပ်လေအော်မငါဖေကဗျောင်းမြန်နင်းကယောက်ျားလေးပဲဘာနာကြရှိလို့လဲယူလိုက်ပေါ့နင်းမမကိုချစ်တယ်ဆိုဆိုရတယ်ဟာချစ်တာတော့ချစ်တာပေါ့ဟာဒါပေမဲ့မမကောင်းစီဆိုလို့လုပ်မယ်ဟောသူစိတ်ဆိုးဆိုးမဆိုးဆိုးငါဖေကလေနင်းတို့နှစ်ယောက်ပေးစားမကျိမ့်သိပဲနေဖာသားရတယ်လေစူးစူးတယ်ထင်ရပဲငါတို့ဘလို့ပဲရှင်းတတ်ရှင်းရလက်ကိုမခံဘူးအဲ့ဒါတော့ဖေဖေကတမိုင်းကြောင့်ရှိတယ်ဟာငါကြောက်ဘူးလားတော့လေဖေဖေနဲ့မမီနဲ့တမီးစားကွာတော့အဲ့လိုပဲချိန်တွေ့နေတော့လူကြီးရဲ့မိသားစုပေးစားလိုက်တာတဲ့အဲ့တော့ငါ့အမေရှက်ပြီးညင်းတာအဖိုးကစွအတင်းကိုပေးစားလိုက်တာဖေဖေကဆိုလေအခုချိန်ကြီးအဖိုးကျေးဇူးတင်လို့ဆိုပြီးတော့ငါတို့လည်းပြောသေးတယ်နင်တို့တွေရတဲ့နင့်အဖိုးကျေးဇူးကြောင့်လူဖြစ်လာတာတဲ့အော်ဒါကြောင့်နဲ့ဖာသားရလေငါတို့မိတော့ကငါတော့ဝစ်လေပြီဆိုတော့ပြောတာကိုဟင်ဟာထူထူအားလေနင်ဦးကြောင်ကြတော့မလုံးနဲ့နော်ဟင်နင်ကဦးကြောင်ကြောင်မမဟင့်အင်းဆိုရင်ငါဘက်ကိုအများကြီးကလှည့်လာမှာဟင်ငါဖေကြောင်ငါတိမဖြစ်ဘူးမဖြစ်ဘူးနင်နဲ့မမနဲ့ကိစ္စအပြည့်ရှင်းမှဦးဖြစ်မယ်အဲ့
အရောင်နေဒီလိုလောက်ဘာလဲမမဘယ်လောက်ပဲညင်ညင်နေကောင်းညိတ်နေလဲမမတကယ်ချစ်တာပဲမလားနည်းနည်းအောင်ဖြစ်ပါမလားဟောဖြစ်ပါတယ်ငါ့ကိုယုံစမ်းပါငါ့အမကြောင့်ငါတိတယ်ဒါမဲ့နင်မမချစ်ကိုရဖို့အချိန်တော့ပေးရမှာပေါ့အင်းနေရလူကြီးတွေကိုမမနဲ့နားလည်မှုရအောင်အချိန်ပေးပါဆိုပြောချက်ချင်းလမ်းဖြတ်ဖြတ်အချိန်ဆွဲအေးအဲ့ဒီအချိန်တွင်းမှာနင်ဘက်ကအပိလှုပ်ရှာငါဘက်ကလည်းအပြက်လှုပ်ဆိုသုံးပါကဲတာထုထုရဲ့ဆန္ဒအတိုင်းတရင်ကျုပ်ပြီးမှပဲမင်္ဂလာကိစ္စစီစဉ်ရတာပေါ့ကွာနောက်တကယ်ခုလဲဝါကင်းဆိုတော့အတော်ပါပဲကွာသမီးအေးပြီးရဲ့ဆန္ဒရောဘလို့ရှိလဲဆိုတာမေးကြည့်ကြပါဦးလေမေးမနေနဲ့ကျုံသမီးရကျုံစကားတခွန်းပဲဟုတ်တယ်ဆန္ဒရဲ့သမီးရအပြူကြီးဆိုတော့တိရတိုင်းပဲလေအချက်ချောက်ကြီးတယ်သူ့ကိုဘလို့ကြည့်မေးမေးပြောမှမဟုတ်ဘူးဟုတ်ပါဟုတ်ပါခုနကမင်းတို့မြင်တဲ့အတိုင်းပဲလေမင်းတို့တွေ့ကျင်တော့ခဏလေးထွက်တွေ့တာဟောပြီးလဲပြီးတော့သူ့ခန်းလေးပြောင်းသွားတော့အဲ့ဒါအပြူကြီးလေတိရမလားအပြူကြီးမမရင်ဝါကြလာတယ်အဲ့ဒါဒါဒါအဲ့ဒါလိုအဲ့ဒါလိုအေးကွာခုနေမြလေးအေးပြီးကိုအပြင်မှာတွေ့လို့ရတော့မှတ်မိပါတော့မဟုတ်ဟာပဲမှတ်မိမလဲသူ့မူချိုးချောင်းတက်တော့မင်းနဲ့ငါပဲချိုးဖို့လုပ်ခဲ့တယ်ဟုတ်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 ပါကန်းချမားလည်းကြုံတတ်ဆုံးသက်လိုက်တာနော်ငယ်ရင်ဟမ်ငါကတိတည်ပါလားနော်အာကြည့်တယ်ကြည့်တယ်ရတော့မင်းမှနောက်သားလေးပါလေညာမရှိတော့ဘူးလားကွာဒီမှာငါသမီးအမြဲတယောက်ကြံနေတယ်ဟုတ်တယ်လေကွာသမီးရှက်တယ်ဗျအော်သူမြမင်းတို့ချင်းပြင်းနေကိုပြောင်းသွားတော့ဟောဒီငါသမီးအငယ်မှကိုဝင်ဆရှိတာပဲဗျအဲ့ဒီကလေးကမင်းကိုလေငါကျေးဇူးဆက်ချင်နေတာခိုင်ဟေးမင်းကတော့ပေါက်ကြီးရပြောတော့မယ်မင်းစီပွားရေးခက်ခဲဖြစ်တော့ငါကူညီခဲ့တယ်ဆိုတော့ငါအစဉ်ပြေနေတဲ့အချိန်မလို့ပါအေးဗောအေးဗောအေးဗောအဲ့တော့မင်းရေးကြည့်ခွင့်ချက်လုပ်ပြီးပြောပါအေးဟောမင်းတကယ်ငါ့ကိုကျေးဇူးဆချင်ဟာဆချင်တော့ဗောတကယ်ရဘယ်လိုဆမ်းလဲပြောကဲပြောအေးဟုတ်ပြီဘီယာလိုက်ကြလားအာကြိုက်တယ်အဲ့ဒီပွဲကိုစောင့်နေတာလှုပ်လိုက်လေကြာသလားလို့ရှင်တော့သူ့ရနဲ့လှုပ်ပြီဆန်းသားရေပလင်းတူဘူးဆိုတော့သူတို့နှစ်ယောက်ကိုပြောတာပြောဟိုအဲ့ဆိုမင်းရဲ့ APK ကစိုးရွေးအမဘော right ဟာတူတူတို့ဇာတာတက်ပုံများကွာဟမ်ရီးစားနဲ့ပြက်တဲ့ညမှာလေနောက်တဲ့ရီးစားတယောက်ထက်ရဟမ်ရရပြန်တော့လေမင်္ဂလာမဆောင်တမယ်ပဲကွာပိုင်နေကွာမင်းကတော့ဖျောက်အဲ့ဒါဇာတာတက်တာမဟုတ်ဘူးဇာတာပြက်တာဟာဘာလို့လဲဟာဟုတ်တယ်လေဟာခုတော့ဆိုင်းမို့ကြီးနဲ့အရင်လိုမလွတ်လက်တော့ဘူးဟင်ဟာမင်းအခုဘိုကင်ဖြစ်သွားပြီဘိုကင်လည်းဖြစ်သွားပြီအဲဟာဒါဆိုလေကောင်ဝင်ပိတ်သွားပြီပေါ့ဟာဘောဒါဆိုလို့ရှိရင်ဒီကောင်ရဲ့တရင်ကခိုးပဲရောက်ကောင်မှာဘလောက်တော့အော်ချက်ဖြစ်နေပြီလဲမသိဘူးဟုတ်ပါဦးမဖြစ်တော့ပါကွာအခုကိစ္စလေနှစ်ဖက်မိပါပဲတည်ရကျွန်တော်ဘာမှမသိဘူးဟောအဲ့ဒါဆိုမင်းနဲ့ဘာကြည့်တော့မလဲဟာခရကြိုက်တဲ့ချင်းထက်လာဟုတ်ကဲ့โอเคโอเคခဏလေးခဏလေးဘာကြည့်မှမထက်လေကိုမဘီဘီစီလာနေမှာတော့ကိုမီညာထောက်လိုက်တာမင်းတို့လူချင်းတဲ့တည်ပုံရဟာပြီးတော့ပါရောခဏလေးဆောက်ပေးပေးထားတယ်နော်ဒီလာနေပြီโอเคโอเคပဲပြုတ်ကုန်ပါ ई လားအားဟုတ်ဘူးဟုတ်ဘူးမမပဲပဲပြုတ်ကုန်ပါ ई လားလို့ကြီးချင်းကတော့ပုံပြီးတော့ရဲ့အာဟာကိုပဲပြုတ်ပါပါစိုးကြီးကတော့ကုန်ပါလားဟုတ်ကဲ့ဒီနေ့ကကြီးတယ်အပြည့်ပြူရတယ်ကျန်တော့ကျန်ဘာတရင်ထူးလိုက်ရင်ပါပြောပြီးသားပြီ။ဟာ
တော်တော်ဟာတူတူပါလားဟာလဲအေးပြစီလားဟာတော်မမရုံးမပြန်မလာသေးဘူးလားတမီးရုံးမသွားဘူးကွမနေ့တရလေးသူ့တငယ်ချင်းတန်မြန်မာလေးကိုသွားတယ်ဟုတ်တားလက်ကျင်ရေလေအင်းဒီမှာစိုးရွှေရှိတယ်စိုးရွှေလိမ့်စာမေးတားလိုက်သွားပါလားဟုတ်နေပါစီတော်တော်ရေဟိုကျွန်တော်လိုက်မသွားတော့ပါဘူးကျွန်တော်လိုက်သွားရင်မမကြီးကျွန်တော်ကြောင့်စိတ်နှောက်ရဲဖြစ်နေပါအောင်မဲဟောတားရေตารุเมียงตลอดบลูပြောมาတော့မသိတော့ဘူးတတော်ကကိုထူးမြတ်နဲ့စန်းစန်းတို့ရဲ့ตาဆိုတဲ့ကตาရဲ့ပုံမှာကိုตาရင်လို့သဘောထားထားတာပါตาကသမီးပုံမှာနေနေတော့စိတ်ရှည်ရမယ်သမီးကဈေးစားကြောင်လားလွဲလို့သဘောတော့ကောင်းပါတယ်ตาသမီးကိုတကယ်ချစ်တယ်ဆိုရင်နားလည်နေရမှာပေါ့เอปีเนี่ยตะเถียงอ่ะเลยงารู้ยักกั่วแท้มาธรรมเสรีคองลองแท้ตองเยบันซาနေดีเลยคองลองจี้โหชวยองนกาเม้นเนี่ยนกาเนี่ยยีออกแท้มาซีมีปูซอနေเลยสุดะตะเถียงแท้เลยใส่วนซาบ่ก้องနေละกว่าโกรู้ซอเลยเปียหีนี่สมองฮะโกรู้ซอโกรู้ซอมะมะเอปีโอตีโหลละอะตีดาบ่เอปีเนี่ยงาแม้งมาเนี่ยจ้องนี่เบ้เงินตังเงินจีนดิอ่ะเอปีอ่ะมะเนกระเดะงาเอ็งโหยောက်ลาไปแล้วงาแม้งมาโหยินพ่นเนี่ยหีมีไอ้ชีมงานนี่สู่บ่าร่อกว่าดิเซมอหูถ้าซูดอดอပြောแห่โหตําเมียมาสู่ล่ะกูรู้ซอแม่งมาบ่ห่อเดเลยกว่าแกล่ะง่ายละแกล่ะตองอ๋อจนบ่ไล่ชิมมาบ่เปียบ้าเพิ่นโหลเลยมะมาอย่าจนเอาใส่ซูเนี่ยอ่ะเปียโหจนตี้แม่มาอย่าจนตุ้ยอ่ะเนี่ยกวายชามาเมียแหละไอ้หลอกแล้วบ่ป่าวกว่าโหอ่ะอเปียวอีสู่เลยชัดตาวอกว่าเมนช้อไลน์ใส่ปิดตัวมากว่าล่ะลาตัวมาล่ะอ๋อจนบ่ได้เยื้ออูล่ะจนจောက်เลยเปียမင်းရလကွာငါတယောက်လုံးပါပါတယ်ကွာဒီမှာဘာမှကြောက်စရာမလိုကြောက်ရင်လွယ်ရဲရင်မင်းဖြစ်ဆိုစကားဒီလိုကိစ္စမျိုးတွေကိုပြောတာကွာငါရငါမိန်းမနဲ့ငါနဲ့မင်းတို့ကိစ္စကိုတော်ပေးလိုက်လို့ရှင်မင်းနဲ့အီးပြီနဲ့တခါလေဘုကေမဆူပြေတော့မှတော့ရပွဲသိမ့်မယ်ကွာပွဲသိမ့်မယ်ညိုနေကြကွာလက်ကလာလာကဲပါပါပါပွဲသိမ့်ပွဲသိမ့်ပွဲသိမ့်ဘယ်ဘယ်你把爺爺把來嘿。你把他看好了。啊你好好的。嗯。嗯。你要的你要的要的是叫你把你的。
ကျွန်တော်ပဲပြပါမယ်ဒီမှာမင်းကဘာမှအဲ့လိုခေါ်စရာမလိုဘူးမင်းနဲ့ငါလည်းဘာမှမပတ်သက်ဘူးမင်းကချမ်းမဟုတ်မင်းကမင်းကချိုးဆိုးနေသိလားမင်းရဲ့အရှင်းနဲ့စိတ်ခါလေးခုံလို့လိုက်ပြင်းနဲ့ပြီးပါဆုံးဟာနေလိုက်ကတော့ကတည်းကငါ့ရဲ့ပြတ်သွားတကားလောပြက်နေတာဟာဟုတ်ပါတယ်ဟာဟိုငါတို့အိမ်သားလေအိမ်သားတက်လို့ရှိရင်အထဲမှာလူရှိမှန်းသိအောင်တချင်းဆိုပြီးတက်ရတဲ့အိမ်သားပါအိမ်သားတကားလောမပြင်းမိရငါပြပါဟာတာမြမလေဟဲ့ငါအိမ်သားရဲ့ဝင်သွားတာမြည်ရတော့လေနည်းနည်းမှအကျိုးကျောင်းလာလေပြောပါလားဟုတ်ပါတယ်ငါပြပါဟိုအိမ်သားတက်ရင်လည်းတချင်းဆိုနေနေမပြောပြမိရငါပြလည်းပါပါတယ်ဟိုထုထုဝေးလေအဖြစ်တင်မနေပါနဲ့နော်ပါလိတစ်ချက်ပဲရှိတယ်။မင်းအကွက်ရွှေ့ကောင်းရင်အမိုးကနေအချစ်ကိုအော်တိုဖြစ်သွားမယ်။ငါပြဿနာထပ်ဖြစ်မှာပဲစိုးရိမ်နေတာကွာ။ငါအလွဲစားတာမှဆန်းထားတဲ့ကောင်းဆိုတော့အမအယုံထပ်ဖြစ်မှာငါကြောက်နေနေတာ။ဟာမကြောက်စမ်းပါနဲ့ကွာ။မင်းကဒီကမင်းမမကြီးနဲ့တွေ့ပြီဆိုတာနဲ့ပြောင်းဆန်းအောင်တောင်းမှမလိုက်ကွာ။သူ့ဘက်ကကြေးဝိုင်းပြီးပြီပဲ။နော်။Hello. Hello, Jala. Hey, Jala. Hello, Jala, Jala. Hey, Jala. Oh, hello, Jala. Hello, Jala. Hello. Ah, hey, Jala, gua. Di bag a Jala, gua. Me bag a gua ma Jala. Hey, Jala, Jala, me da na de phone me ya goun na me. Pyo. Hey. Sabe de we le le la de. He? Ha la ba pye de. Sabe de we le le la ba de so. Hai sabe ba nga ba lo ma le gua. Hey. Me o sa ka wa na pyo ni na te na ye.အာမစ္စကဝတ်ဒီပါဒီလုံးနေတယ်ကွာရောက်အတိတ်ပဲဟိုလူနာလဲအောင်ရှင်းရှင်းပြောကွာဟေးထူးထူးရဲ့မမကြီးတယောက်ထက်လာနေလို့မျိုးပြောတာကွာဟဲ့ဟုတ်လားအေးပြောပြောပြောဟေးဒါပဲကွာတုံးဟေးကြားလဲနော်ဒီမမကြီးတယောက်ထက်လာဟေးမတိုးတော့တိုးတော့တိုးတော့ဘယ်ရလဲဖြစ်ပါတယ်ကွာဒီမမကြီးကားကိတ်မှာတခါလဲတောင်းမှလဲအဲ့ဒါမှမရရင်လဲကွာကားပေါ်တိုက်ပြီးတောင်းမှာအချုပ်ပါတော့ကွာမင်းသူ့ယုံကြည်ပါလိုက်ပြီးတောင်းမှာကွာတော့ငါလည်းလို့မရဘူးလေအကစားမို့မင်းကလည်းမင်းတောင်းမှာမှာတော့သွားသွားThank you.
ไปเลยเนาะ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 
你这是干掉的，泡了你喏。哦，俺这我妈这个事儿被乱看嘛嘞，这这这家里狗屁人品嘞，我顶不了嘛，好歹那我妈嘞。人家有嘛的，你弄啊你。老早我就不拿这家了，我妈起来早嘛，你弄嘛，我都不下，我没。哦，你不要这么拖嘛你。 妈妈，这种闹的吧，妈咪。别忘了，这闹来妈妈来对待，别来乱欺骗你。这里头闹来不好打耶，妈妈生个老皮嘞，谁念你嘞？老话也对，咱们都一条来比心下边嘞，好不好？
ไอ้สุบีสุดแล้วตะเถียงหนูจะจ้าจังเลยว่ะอะไรไข่เนี่ยมิ้นท์หนูเนี่ยบัวชีตั่วตองตรงนั้นตะคู่ทุกข์ก็ซิซิเลยจ้ะเอ๊ะมิ้นท์อะไรอาจารย์จีนี่อี้ตั้วแจ่มมาแล้วทีละเปียวชีมาอะตู่จีนสุหนูนี่บ่มีเจ๊ค่ะเสร็จชุบก็เลยจะไปเนี่ยรู้ไว้อ่ะตู่เราก็ตู่เรามาเน่ปิ๊ดตู่โจ๋ถอดอ๋อเสร็จชีตีค้ามายะอ๋อရှင်ไปได้อุ้มมาบ้ามาทายอ๋อตะเปียวหนาวชุบๆอ๋อทีมาตา มามีรถดูจีเนี่ยอาลงอ่ะเปียวพี่สุบีเนี่ยดีสรแล้วตาเราดูเงี้ยเนี่ยอัญญีสั่งโจ้ซะจนเราบ้ามาใส่ไม่ปูเนี่ยมามีรถตาบุญทาหอบีล่ะเอ๊ะนี่ตะมี้เฮ้เพเพเนี่ยทูญญะเนี่ยขมี้ขะแม่ต่อจันละ เนาะไอ้รอเมนูเมียนๆเล่นถ่าจ้าเมนูเล่นถ่าพี่ยินเพเนี่ยทุ่ญเนี่ยลงงานนี้ตะคู่ลงเสียชื่อเด้อะล่ะเมนูอดเสร็จลาถ่าเนาะกูไข่นี่ฮะตะมี้เนี่ยกูกองเลยอ่ะตะมี้เปียวซะโหลตะแกไม่ผิดปูสุยตะมี้เนี่ยสั่นน่ะอู้ซ้าไปอ่ะมาอ๋อตะแกโหลไม่ฉิมะนิดเต็มไปเป้ซ้าไล่ตะมี้น่ะเสร็จเสียมาเฮ้แฮ่มี้ยินฮะเลยแต่ถ้าเนี่ยตะมี้เนาะเนนโจ่งาก้องๆติเด้ฮึ่ตะมี้ยินเนเนี่ยงาตะมี้
တဲ့နေဖွေကြီးနဲ့မိတာလေနေဖွေကြီးရှင်မနဲ့ငါ့ကိုပြောချလိုက်တာနဲ့အမလေးသူနဲ့ကျမတည်းကသမီးစားလဲဟုတ်ပါ့မလဲသူ့ကိုကျမချစ်လဲမချစ်ပါဘူးဆိုပြီးတော့နေငါ့ကိုဇွန်ညင်းခဲ့တာလေတော်သေးတာဗောနေဖွေ၅ယောက်ခမကြီးကလူခဲတာကောင်းလို့နေနဲ့ငါညတာလို့မို့ဆိုရင်နေပြောပုံကငါအခုချိန်ဆိုထောင်ကျနေပြီနော်သူတို့တော့လူဖြစ်လာမှာမဟုတ်ဘူးကိုခင်ကြီးရှင်သမီးရှင်ဘာလဲရှောက်ပြောနေတာလဲအေးအဲ့ဒါသမီးရှင်မလို့ဒီလောက်ပဲပြောတာနော်ဒါတဲ့ခီးစီတွင်းညာများပြောလို့ရှင်သူတို့ကိုနီးပေးသလိုဖြစ်သွားမှာစိုးလို့ကိုခိုင်ဘာလဲကြည့်တော့ပါတော့တော့ကြပါတော့အဖေရဲ့အဖေသမီးကိုလင်းသိပ်ပေးစားခြင်းဟဟလာကဲဒီလောက်တော့ဖြစ်လာတာယူမဲယူမဲနော်ပြီးလို့ရှင်ကလေးတွေပြုံကြီးမွေးပြီးတော့လေဖေတို့ရှင်မှာလာပြီးထိုးထည့်ထားလိုက်မယ်ပြီးရောဘာလို့ပြန်နေတာမစိတ်ကြည့်တယ်နေမှာရောက်လို့ဘာလို့ဖြစ်နေတာလဲ။ရှင်းမစပိုက်တာ။နောက်ဆုံးဖြစ်ခဲ့တဲ့ကိစ္စမှာညီမလေး။သူကဒီကိစ္စဝင်ဖြစ်ရှိပေးရလေ။ညီကလေကျေးဇူးမတင်တဲ့အနေနဲ့သူ့ကိုပါရှက်ခွက်လိုက်လို့ဖြစ်သွားတာပေါ့။အာငါမမားပါဘူး။အာကျေးဇူးရှက်ခွက်သူလုံးလိုက်တော့မှကားပေါ်ကဒီကောင်တိပြီးတော့ဝမ်းစင်ဖြစ်ရတာငါပြနေမဲစမ်းကြီးမသိလို့ရှိရင်လေသူနဲ့မှနေရတာအမေတကယ်လဲဘာလို့လို့ပဲဟာအကဲပုံနေလိုက်ကြာပြင်းတတ်မအောင်ပြင်းအဲ့ကောင်ကြီးဘာလဲလဲခက်နေကြရှင်လေယူပါနေတရငယ်တော့ပေါ့ဒီနှစ်ခါမိသားလည်းသဘောကြားကြားဆိုခေါင်းလိုက်လိုက်ပေါ့ကောင်လေးကဟာအကဲဖျက်ပြလို့ဆိုကောင်ကြီးကမဆုံးပါဘူးချစ်ကလည်းမင်းကြီးဒီစိတ်နဲ့အစ်ကိုนี่แกก้าวมาดิตะล้วยลุกกันได้มั้ยอ๋อตะล้วยไม่ออกเตะไปไล่บ่เอ๊ะตําแหน่งอ่ะนี่สกาได้แกค่ะแม่เมย์ปุยอ่ะแช่ตัวดิโอ้ทุรุป่ะไม่ออกเปียวนี่ล่ะเฮ้ลาๆๆให้ออกล่ะไอ้แม่งาร้องพ่อအဲ့ဒါပဲမင်းကြောင့်အေးပြတ်ပြောနေတာအခုရက်ပိုင်းကိုအေးကိုပေးမလားပြန်ရောကျွန်တော်ကမမရဲ့စိတ်ဆိုးကိုမဆိုဘူးညာလည်းကွာစိတ်ဆိုးလက္ခဏာပေါ့ဒီလူနဲ့ဒီလူကဒစိမ့်နေမှာမဟုတ်တာတော့တံမြန်ပါလေဟုတ်တယ်လူတွေနဲ့လည်းဟာဒီမှာပြောင်းအားနဲ့တံမြန်မနဲ့တော့ကလေမင်းနဲ့အေးပြတ်လို့ပြောပဲရံဖြစ်လိုက်ပြန်ချစ်လိုက်ပဲတော့အေးပြတ်ဆောင်နော်ไอ้แชมนี่วะนะไอ้เนี่ยแหละดีโลกิสะมีรู้สึกอ่ะดิแช่นี่อะลงไม่ขึ้นอือแม่ๆงาเปลี่ยนแล้วมันโลกิสะเลยสิเนี่ยนี่อ่ะเลยยุ่งแก่อีบาล่ะคุณรู้จักฮะไอ้พี่ไม่ใช่น่ะดิซิซูว่าซิซูโลหมดป่าวไอ้กัดเลยสิมาซิซูซูเลยตีด่ามาเว้ยฮะเก็ดพี่เปลี่ยนเปลี่ยนแล้วมั้ยมีไลฟ์กูพี่ล่ะเอ๊ะจะไปไม่รู้ป่าวอ่ะไม่ย่าป่าวดิก็
เจบีเนาะอาจารย์อ่ะเลยเอาเลยโหจนเอาอลวยจองมะม่าเสียยากันแล้วอะกูมะม่าเออลวยจองจนกูดูยินแค่เนี่ยอยู่ดิเจบีก็เจบี ဒီကောင်ကလေးတော့ဆိတ်ဆိုးမိတယ်မိမတော့အတွေ့နဲ့မထစ်တထစ်စသလိုမျိုးတော့နောင်မလုံးနဲ့ကွာအပြိုတို့ကြီးဖြစ်နေမယ်အပြိုကြီးတကယ်တော့မလားပြောသမ်းမှာ
လိုက်ဆိုတာလေမင်းကြောက်လို့ဒီမှာဟိုသမီးကိုလာပြီးတော့လူပြိုလဲတဲ့ချင်ရှင်းရလိုက်ဆိုစရာနော်ဩမင်းလေဒီတချင်းကငါတို့ငယ်ငယ်တုန်းကတချင်းဒီတချင်းသိကောင်းတာငါဆိုအလွတ်တော်ရတယ်ဟိုရရရမရရဆုံးနဲ့ရှင်အဲ့ဒီသူညသားလေတကယ့်ကိုဥကြောင်ကြဝင်နေကွာခင်လူငယ်လေးလုံနေပြီတော့ဟဲ့ဟော့တွေပါလေဆိုလိုက်ပါလားချစ်ကြဖို့ပြောလိုက်ရတာအမောပဲတခါမကပါအချင်းချင်းမအာညောင်းလာပြီရွှေလုံးတော့ခမဲနော်မလုံတလုံမတိတလို့မျိုးနဲ့ဟန်လုံကောင်းရဲ့ပြူချံရစ်ကြီးဖြစ်လိမ့်မယ်အတူကြီးအားကြမခံလူပြိုကြီးပဲလုပ်တော့မယ်အနစ်နဲ့လာလာလွဲချော်ခဲ့တဲ့စုပလိုက်ဟမ်အခုကြက်ကန်းဆံဟုတ်တူပြီးမင်းရပြီဟဲ့ဟဲ့ဟဲ့ကြက်ကန်းဆံဟုတ်တွဲလို့တော့မပြောနဲ့နော်ငါအချစ်တကယ်စစ်လို့မမကြီးအချစ်ကိုတကယ်ရတာဟမ်ဟဲ့ငါရေခုံတောင်အရှင်ပြည့်မတ်ကြောက်တိုက်ကြည့်လို့ရတယ်โอเคတော်ပါပြီမတ်ကြောက်တိုက်မနေတော့ပါဘူးကွာတော်ကြယူရရရွှေစည်းဖြစ်နေလို့မင်းနာကားနေအောင်မယ်။ဟဲ့ဟဲ့ဟိုမင်းတို့တရင်တို့ပြောစားချင်ရ။ဟိုစန်နီတို့နေအောင်ပြောင်းသွားကြီးရဲ့။ဟာငါမပြောဘူးလား။နော်စန်နီကိစ္စအော်တိုငိမ့်သွားမှာပါနော်။အေးဟုတ်ပါပြီ။ဟုတ်ပါပြီ။နော်အရေးကြီးတာလေမင်းဘွေဖောက်ပြီးတော့ဟိုနောက်ထပ်ထပ်ပြီးတော့တောက်တရက်မလို့ဘူးပဲ။နော်အဲ့ဒါပဲအရေးကြီးတာ။ဟုတ်။အေးမင်းတို့အိမ်မပြန်သေးဘူးလား။ဟမ်ဟုတ်ပြီ။ဘာပြန်ပေါ့မလို့။ဟုတ်မှာဟေ့ညနေပေါ့မင်းနဲ့ဖ ያ တဲ့ဘာဆိုင်လို့လေဟိုခရိုနီတထင်းနဲ့လေအခွန်ထားတာလို့အဝေးပါကွာဘာစတန်ထုံလို့ပြောသမောင်ညာငါဖ ያ မရတရားသွားရှိမလို့မမကြီးနဲ့အမြန်ညပါလို့ဤပေါ့အော်ပြီးသွားပြီအဲ့ဒီဆင်ကကြောသွားပြီဟုတ်လားနော်ငါဖ ያ ကိုသွားမယ်ဆိုတာကမမရဲ့သားလေးနေမကောင်းတော့မမကြီးနဲ့သူဖ ያ ကိုသွားပြီးရတရားရှိမှာဟာမဟုတ်ဘူးလေဖ ያ မင်းပြောတော့မမကြီးအပြိုကြီးဆိုသားလေးကဖ ያ ရောက်လာโอ้คลีเดียวมีหมูซุ้มใหม่นี่มาบ่กว่าฮะตังเงินมีต้วยห้าวยีจีเอี้ยมะติโดไม่หลบบ่านะกว่าไอ้เหี้ยบลาวไปเซ่แบบไม่วินเนาะกูทับตรีมาไปกว่ามึงบ่ายเปล่าเนี่ยแหละงาเปล่าเนี่ยล่ะดิมะม่ายะตาเล้สู่ว่ามะม่ายีอัจฉิตอควยเล้จักกูเปล่าดาโอ้ควยเปล่าล่ะบ่ายเปล่าเนี่ยมันตลอดไม่รู้แกเนาะตัวไม่รู้เอ๊ะฮะฮะดีกว่าตะคาล่ะตะมิ้วไม่ย้วนกว่าเมเมยูจีนี่ฮะไอ้กองมาจาเกควยซะคินเลยโหดิเอ้ยโหควยไม่จิตแต่กองเนี่ยควยเนี่ยต้วยบ่กว่าตาเว้ยတတဝါအပေါင်းအေးကဲ့သို့အေးနေပြီးတော့ယောဂပြရေးပြေးကြပါစေ။ဒါလေးချက်ကျန်းပါပါစေ။ဒါကျုပ်ရဲ့၆ပါးခင်ပါစေ။ဒီအန်ဒီရဲ့ခင်ပါစေ။ဒါကဟာဟင်ဘာပြောလဲနေ့ဘာပြောလိုက်တာလဲခွေးကိုခွေးတော့ပဲရှင်းတယ်လို့ပြောတာလေမမခွေးကိုရရှိတော့ခွေးတွေစိုးရင်ရတာနဲ့စိတ်ပူရတာနဲ့အဲခွေးတွေဂယူးဆိုင်ပေးရတာနဲ့ဆိုတော့မမကြီးကကျွန်တော်စိတ်ပြန်ပန်းလို့တော့ပါဟုတ်မမမမမလည်းကြာဟိုကျွန်တော်ပြောတယ်မှာဘာမှမပါဘူးခင်ဗျတော့ကိုငါတောင်းလို့นี่เป็ดดอมาคุยโลมาပြောပါတယ်ဟုတ်တယ်လေရက်လဲတက်ရှိတယ်ကွာမင်းတို့ငါတို့လည်းတက်ရှိတယ်ကွာအတူတူပဲမလားဟုတ်ဟုတ်ဟုတ်ကဲ့ကျွန်တော်မသိချုပ်ပြောနေတာပါနောက်ဆိုကျွန်တော်ပြောတော့ဟုတ်ကျွန်တော်တော့ချက်ဖြစ်ရှင်လား
ไม่เป็นไรเนี่ยเพราะเลยเลยแต่ที่ตัววายเจดูเราจะกลับมาไม่ได้ชิบหายเจ้าเราจะมาไม่ได้นี่อะไรกว่าอะคุณเลยไม่ได้ดูเนี่ยพังเพี้ยนเลยโอ้ไม่ได้ดูเนี่ยโอ้โคตรเลยเนี่ยเลยว่าหูนี่ มาอีกเนาะดูจีบีเดียวจะก็เอาไว้เลยจ้ะมาอีกเนาะแกมาท่าเราเลยมาอีกเนี่ยจริงเนาะโคเรนุยสวยมาอีกเบาเลยจริงเนาะโคเรนุยยาระบ่เนาะเฮ้ยเฮ้ยว่าพยานเนี่ยเป็นเนาะมาเดี๋ยวเราโคเรนุยสิอันดีแค่ว่าเจ้าหนีมาเลยโซ่แล้วก็ตัวมาติ้งลูกเบี้ยวอะไรบ้างฮะนิสัยเดี๋ยวมาทำหนีมาเนี่ยเบี้ยวมาไม่ยาเบี้ยวอีสอสีสาเจ้าเนี่ยดิโอ้อะลูกไปเชื่อมจีน้ำจีเบี้ยวเด็ดเดียวฮะสวยอยู่เนี่ยตุ้งยี่มาเย็นเลยไอ้กุ้งยี่มาเย็นเขาบอกอะลูกเบี้ยวเสียละฮะไอ้เบี้ยวตู้เบี้ยวเลยสักอ่ะฮะงาเราเลยตู้อะเบี้ยวสุดอะเมียนขันยาลูกโยนเนี่ยดิฮะโอ้งาเราเด็กน้อยเลยฮะตู้ป๊อปป๊อปเข้ากับอะเมียนขันยาแฮทรูเนี่ยมาไม่เนี่ยเ
ားနဲ့ပြောင်းပါဦးထူမာနေပါဟုတ်ပါနင်းပြိုရရနေပြီဗာနေတော့မလို့นายสุบုတ်ไหนมาลาไปနေเลยมั้ยเนาะเน่ละပြုံးလိုက်ยုံးနိုင်ပါဘူးမိုင်းကျွန်တော်တောင်းပန်มาတယ်ဗျာကျွန်တော်ဆူယူနေရလीတင်းတ်းมากระเดียอ่ะဟိုအခုလိုပဲစမ်းနှောင်းနေကြမို့လို့ပါမမိုင်းမကြိုက်ဘူးဆိုရင်နောက်ဆိုကျွန်တော်ဆင်ခြင်မယ်လीเนาะအာမိုင်းမိုင်းလမ်းလျှောက်ထမ်းမယ်ဆိုတော့လေးလာအာမလျှောက်ချင်ပါဘူးမမိုင်းကျွန်တော်ကြာဘူးတာလीအငယ်တည်းကပဲစိတ်ဆိုးစိတ်ကောက်တတ်ကြတယ်တဲ့အေးအခုကမမိုင်းရာကြီးဖြစ်ပြီးစိတ်ဆိုးစိတ်ကောက်နေတယ်
အခုပြတဲ့ကိစ္စမှာလည်းမမရဲ့ဆွဆွတဲ့လူကျွန်တော်တို့ဆွဆွခံရတဲ့လူအဲဒါတော့မှစိုးယူမော်လို့နော်အဲစိုးယူနေမှာတခြားမိန်းကလေးဆိုမမကြီးရမ်းစိတ်ဆိုမှာဟာစိုးနေလဲဆိုပေါ်မတက်နိုင်ပါဘူးဟာလေမင်းကမကျင်တဲ့လူလားဟမ်မကျင်တဲ့လူပြောတာမဟုတ်ပါဘူးမမကြီးရဲ့ကျွန်တော်ကမမကြီးတည်တည်နဲ့တယ်လို့ပြောပြတာပါမမကြီးကျွန်တော်မမကြီးအရန်ချစ်တယ်ဆိုတာမမကြီးသိထားတဲ့ဟိုရေရှည်မှာဗာမုတ်တဲ့ပြဿနာလေးနဲ့ပြဿနာအကြီးဖြစ်လာမှာစိုးလို့လဲပါတယ်သူကလည်းမင်းကိုချစ်တဲ့စိတ်နဲ့တဝင်တူကြီးဖြစ်သွားမိတာပါတကယ်လည်းပြောရလို့ရှိရင်သူကလည်းသူ့နဲ့အရင်နည်းဆုံးလို့တန်ရုံးစင်ရှိဆုံးလို့ပြီးတော့သူ့ဘုံမှာနားလည်နေဆုံးလို့မှရွှေ့ပြီးတော့စိတ်ဆိုးစိတ်ကောင်းလို့မိတာပါအဲ့ဒါလည်းသူ့ချင်လို့ဖြစ်နေပြီကျွန်တော်နားလည်ပါတယ်မမကြီးနောက်ဆိုရင်လုံးနာလေးပူရင်ရွေးချချက်သွားပါပါ။မိုင်းမိုင်းလည်းရောက်ထမယ်ဆိုတော့တော့လေ။ချေရီတာလာလာ။မိုင်းဟင်မိုင်းရသူ့ဘာလုပ်လို့လဲ။ဟောလာချောက်ထတာခေါ်ရမယ်လေသူ့ကိုလည်းကြောင်းနေပေါ့။မိုင်းသူ့မခေါ်လို့ရဘူး။သူလည်းတက်ရှိတယ်လို့ວ່າပဲလေတို့တွေပြင်ထွက်တယ်လို့ထွက်ချင်ပါဘူးဟုတ်ဘူးလားဘာလို့ပါလဲဆရာလေးဟဲ့ကြာရောက်ပြီငါမအဆင်ပြေတဲ့ပြေဝါရောက်ပြီခုကြော်လေးကျောင်းလူသားလူကြီးရဲ့တိုးပွားလာကာရီစောင်းဟိုးလေးစိတ်ရုံလို့ရတယ်ပြောရတယ်ဘာလဲဒီကနေ့ဆက်ဟုတ်လားကြည့်လို့တွေးကြည့်လေပြေးကြည့်တာကတော့မှန်သေးတယ်မဟုတ်ရမိုက်ပါကွာတကယ်တော့ငါတွှစ်ချစ်သူပြအမိခံရအောင်တတ်တတ်ပဲနော်အဲ့ဒီခြေတော့ဘယူမဆိုင်ကွာငါအဲ့ဒီခွေတော့ဘယူမဆိုင်အဲ့ခွေတော့ကောင်တန်မိုးထားတဲ့တာပေါ့ကွာဟုတ်တော့ကွာငါ့ဘောဘယ်လိုပဲစဉ်းစားကြည့်တာဟုတ်ခွေလောက်တော့တန်မိုးမရှိတဲ့ဘဝပေါ့ကြည်ဒါကြည်ဒါနော်အခုတော့ငါပြစ်ကဘယ်လိုလောင်စရာဖြစ်နေတာဟုတ်လောင်တာမဟုတ်ပါဘူးကွာအခုမင်းပြစ်ကလေဟုတ်လားစင်ကြတော့စီးကျင်တယ်ချွန်းကြတော့မကင်တက်ဘူးဆိုလိုဖြစ်နေဒီမှာတကယ်ချင်းရမင်းအပြူကြီးကိုကြိုက်ရင်တော့အပြူကြီးတွေရဲ့အထာကိုတော့နောကြီးအောင်တိထားရမှာပေါ့ကွာအပြူကြီးတွေဆိုတာလေအနစ်နစ်အလားလားစူဆောင်းထားခဲ့ရတဲ့သူတို့ရင်ထဲကအချစ်တွေမျှဝေပေးရမယ့်လူမရှိတဲ့အခါကျတော့သူတို့ရဲ့တူတွေတူမတွေဒါမှမဟုတ်ရှင်သူတို့အိမ်မှာရှိတဲ့ခွေးလေးတွေကြောင်လေးတွေအပေါ်မှာသူတို့ရဲ့အချစ်တွေအကုန်လုံးပုံအော်ပြီးပေးတတ်ကြခုနကဒီလိုပဲလေမင်းမကြီးရတယ်အဲ့လိုပဲသူ့ရင်ထဲကအချစ်တွေကိုဟာသူ့အိမ်မှာမွေးထားတယ်ဟိုခွေးလေးချက်အကုန်လုံးပုံရောပေးလိုက်ဒါပဲလေအဖေကဒါပဲဖေအခုသူ့ရှိသူငါတလုံးရှိနေပြီလေအဲပေးခြင်းပေးငါတောက်ဆိုပဲပုံဝေးပေးရမှာဟောကွာဟာလေမင်းပြောနေတာမမရငါ့ကိုတကယ်မရှိဘူးလို့ဆိုလို့ရှင်လားဟာနို no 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 ငါအဲ့လိုမဆိုလို့ပါဘူးအချစ်တွေတန်ရောစင်နေဆိုတာငါတို့ဘဏ်တစ်ခုကနေတခြားဘဏ်တစ်ခုကို
ငွေလွှဲတယ်လို့မျိုးဟိုချက်ချင်း transfer လုပ်လို့လွှဲတဲ့အရာမဟုတ်ဘူးလေဟုတ်တယ်မလားအဲ့တော့ငါဘာလုပ်ရမလဲအဘလို့ရမယ်ဆိုတော့မင်းစိတ်ရှိတီးခန့်လမ်းကြောင်းမှန်ပေါ့ကွာကျူကြီးကိုရှိရတာမလွယ်ပါလားကွာဟာအသက်ကြီးတော့တနည်းသာသူကမင်းတဲ့တကွက်ပူရွှေထားပါပြီးသားတယ်ဒီလိုနော်ပြောတာပါကွာငါလည်းအခုတလောအားရမဟုတ်ဘူးငါတို့ဌာနကလေခွေးလေးခွေးလင်းရှင်းလင်းစီမံချက်ကိုကောင်းတဲ့ဘောနေတာဆိုတော့ငါမျိုးနယ်ဆုံးရက်ွက်ဆုံးရှောက်သွားနေလူကိုဖက်ဖက်ကိုမောနေတာပါပဲကွာဟိုကုလူဆောင်ဟိုခွေးလေးခွေးလင်းကိုဘယ်လိုရှင်းတာလဲအစိတ်ကျွေးပြီးရှင်းတာပေါ့ကွာအစိတ်ကျွေးပြီးရှင်းတာဒီလိုပါအစိတ်ကတ်ထားတဲ့အမဲသားတော်ကိုခွေးလေးခွေးလင်းနေပေါ်တဲ့ရက်ွက်တွေထဲမှာညဘက်ဆိုရှောက်ပစ်ထားလိုက်တယ်เออมันแน่จ้ะเหรออเมธาต้องสร้างมิตีนี่แหละคุยดิงารัวไลค์กောက်ปิ๊ดไล่จ้ะวะคุยลิคุยโคราก้าวโคราดูดิด้วยอันนี้สิบาเลยคุยคุยสุดแต่เขาเทมเปียวเนี่ยอะไรโหลเนี่ยอม่าอีใจควายเลยไงเนาะอม่าอย่างเนี่ยฉันอกุโหลดูดิคุยโออสิทธิ์แค่ปิดตัดแต่นิ้วล่ะขะเหมียวมีอ่ะเนี่ยจ้าไว้ดิโมบี้ดอกว่ะเนาะบาพี่โหลดิบาพี่อ่ะมาดิตัวคุยชิปกูเออคุยคุยกันมาไม่ใช่หรอถ้าตัวรู้กูอ่ะมาตัดสีตัวว่ะแหละตัดสีตัวอืมจั่นจั่นประมาณกว่าตัวเราหลอกล่ะกว่าเปลี่ยนแปลงไปค่ะหมอบอกว่าเมียเนี่ยนิงค้าได้ตะชิคุยล่ะต้องคันไล่ลูกหุบตาเว้ยกูงาอภิงาไปแล้วเปลี่ยนไปหมู่เมียเนี่ยฮะนี่แม้เมียสิบอกไล่เนาะซอรี่ลูกกูอภิเนี่ยเบจองเนี่ยท้ายมาน่ะไม่ติดหรอกค่ะเอ้ยเนี่ยบาพี่เอบาเมียเนี่ยจริงเเนี่ยยอมลาไม่อยู่แล้วเนี่ยจริงป่ะเจอไล่เนาะสินเจียอีกแล้วนี่โดยอมลาไม่อยู่แล้ว2เยอะสิกูจะไปหลบเนาะมาหลบก่อนไปทีนี้ลาเปียวเลยโอ้ลาบาสุจะเปียวแล้วมาบาดิพี่ชิโร่เอาจูโกะไม่กลัวเนี่ยขึ้นนี่เลยสิไม่ชิโร่อ่ะไม่เปลี่ยนว่ะพี่เลยฮะตอตู่ว่าคุยลาเปลี่ยนดาวอยู่จี้อ่ะเหรอลิทุทุเดียวแล้วไม่ไม่เนี่ยป่าวอยู่ปะเล็จจุไว้เนี่ยดูดิอ๋อยีมาเนี่ยตะมิ้วไม่อ่ะเลยจี้กลางนี่มูเป็ดตะคู่เหรอตะคู่ชูเหรอไม่ชูThank you.
妈咪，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 嘿，孙女，你来干啥嘞？姐，妈咪打来了。嘿，这妈咪打来了，你也不用在。老人家蛮难的，你说那要不说你上来再来。别别别。老弟，那我们还得看呢，钱没要了都。这个啥生意咋的？行。嗯，得加点工了嘛，不，所以叫他们去哦，阳光到位。 OK，其实都没事。你哪嘛表里？哪嘛做？那你得先学学。哦，这个骗我骗的。兔兔。 哦，有。哦，到哪一块老家了嘛？过路路上有哪吒的？哎呀，好嘛，哪吒的。哦，不在这里了喂。这哪吒嘛，我们一边在说，就是不在这里当路上了，当嘞。不像啊。哎呀。妈妈，妈妈，哟，看哪吒。看呀。 多少钱？阿片嘛嘞，不用买房子，那不用买房嘞，这住嘞，住了吧用完了嘞，你可能不要买，正好了啊，到哪一块老家，我得是拿回来说来嘞。啊，没呀嘞，哎呀，把你留嘞，住住还多还是不得是老，那得完。哎，阿妈那个，俺老皮在哪里？俺胡萝卜木在俺包里去，你不是俺包里去固定啊，谁准备得的哩？啊，没呀嘞，这边没呀，住住还真不怕路在嘛嘞。哈，没那路了不？ 俺这不是没被人骗，才搞错，没拿路骗的呢。都俺这不是冒名堂，他骗来嘛，我嘛也，老王骗来。哼，现在他妈真够胆子了不？现在不得不让俺老娘也来上俺家里演去呀。比如，今天俺就我点了，都我这也闹一点嘛的。俺把老娘来路没来过，俺妈没去呢。比如，都是伢嘞，我得是伢呀。俺这比如，他心里哪里别出意外？给，俺骗他心里呀呗。妈妈，你不说这个，哭啊不？ 我了，哭完了就别回看妈了。有了妈，别娘出去，可是没么了，再学会再演。哼，鬼当妈，谁家没睡得着？妈，妈妈，你这还要多少路呢？这那么老夫子了，偏心嘛，就自家受不了这些的。哼，没管，这刚好看我们上回来，把老来么表白的，俺俩说爱你啊，真当的嘛，没把你咋样。没事啊，没得事呢，把给咋样？没么老夫子，没嘛事，想嘛，骗你。这老骗的，我妈。 哎呀，这老张着急了，妈妈，听说了，听来着没？哈哈哈，大批白毛，啊，天啊，死你了呗！你听说，鬼有死人，死的有死的，比如工商在吗？我这是有位的，比如现在有，啊，上来要的，等，这不搞坏的，你老二三三，这些事都用你们点钱的啊嘛？大伟，明天俺来再来给你俺再见面。 妈，我今天来不得，小姐们洗澡不送你，今天妈妈我吃点吃，就没有地方了，累了，今天我累得到死了，哼，哈哈，哈哈哈。
တီအစင်ငါ့ကိုအန်တီခေါ်စရာလားညာဟာမနာတာပါဟာဆောစောရတယ်ဒီဖောင်းမှာရမ်းများနေပြီနော်ဒီကကျွတ်တော့မမောက်နောက်ပါတောင်းလိုက်ရင်တော့မင်းရလဲနော်ခွေးလေးတော့ငါဖြစ်ရှိအောင်မထိနိုင်ရက်တာတစ်ခုဖြစ်သွားပြီမင်းလွယ်ဦးပဲတန်ရဆိုတာအခုတို့ပွားစီတယ်တမီးရင်ရင်ကလေအရေးတဲ့မင်းကဗိဓမာဆန်းနေသေးတယ်စကားပြောတာပဲကွာလူရင်းတူရင်းပြောစမ်းပါဒီမှာအေးပြေထူးထူးကချက်ကိုအစိတ်ကျွေးသက်တယ်ဆိုတာဒါဘယ်နည်းနဲ့မှမဖြစ်နိုင်ဖေဖေယုံလည်းမယုံဘူးကွာဟုတ်ပါတယ်အေးပြေရေဟိုငါတို့ဌာနကလည်းအခုရက်ပိုင်းအတွင်းဒီမြို့နယ်တစ်ဝိုက်မှာခွေးလေးတွေရှင်းလင်းနေတာဆိုတော့ငါတို့ပြစ်လိုက်တဲ့အမဲသားတို့ချက်စားမိတာလည်းဖြစ်နိုင်တာပဲโอ้ตุ๊ตะเกะไม่หลบผู้ဆိုလို့ရှင်လေตุ๊ตะเกะไม่หลบတော့အကြောင်းပြကြခိုင်ခိုင်လုံလုံပေးနေရမှာပေါ့အခုကဘာမှကိုမပြောနိုင်ဓမ္မ तू อ่ะ तू ပြောနိုင်နိုင်မပြောနိုင်နိုင်ငါကတော့နင်းနဲ့ထူးထူးနဲ့ကိုတော့ပေးစားမှာပဲเนาะဒီမှာအေးပြီနင်းတို့နှစ်ယောက်အတွဲငါနဲ့ထူးမြတ်နဲ့ကအလုပ်တွေကိုစီစဉ်ထားပြီအဲ့ဒီလုပ်ငန်းတွေကိုတော့ဘာတစ်ခုမှအပြည့်စီမခံနိုင်ဘူးဒါပဲပြတ်သူမင်းမလုံရင်လည်းမလုံတဲ့အကြောင်းကိုဂျက်နဲ့လက်နဲ့သတ်သိနေရှင်းပြရမှာပေါ့ကွာမလုံဘူးဆိုတဲ့တခွန်းနဲ့တော့မင်းဖိမ့်ဖိမ့်ငင်းလို့ရမလားဟုတ်ပါလေတားရဲ့အပြစ်ပြင်းတာခေါင်းတက်တက်ကုန်မှမယ်မမီးတို့အမှန်တိုင်းပြောစမ်းပါဖျောက်သူဟိုမင်းလုံရတဲ့ကမလဲရှုပ်ပြနေပြီနော်ရောဟိုမင်းကလှုပ်ရတဲ့နဲ့ဆိုတော့လှုပ်ရဆမ်းပါတော့ကွာသူတို့ရဟိုမမအေးပြီလေမင်းကိုယ်တိုင်သွားပြီးမရှင်းပြခြင်းဘူးဆိုလေမင်းကိုယ်တိုင်ငါသွားရှင်းပြနော်မင်းဘယ်လိုရောလုံနေပါနဲ့ကွာဟိုဘက်ကမင်းကိုတလောက်တော့ဆွဆွဲနေတယ်ဟာမင်းဘက်ကဘာဖြည့်ရှင်းချက်မှမပေးတာဟာနောက်အောင်မလဲဘူးနားမလည်သေးဟာနော်ဟာဟေ့အောင်တူတူမင်းတငယ်ချင်းတို့ဘယ်လိုပြောလိုက်မင်းတဲ့တိုင်းပဲဟာမင်းယောက်ျားမဟုတ်လားဟမ်အားလုံးမင်းဘုံမှာတန်တရားဝင်နေတာကိုမင်းမလို့မဆက်ပဲနေနိုင်ဘူးမင်းမဆက်ပဲနေငါဆက်ပဲကွာရဒဲဒဲကျွန်တော်အဲ့လိုမပြောနဲ့ကျွန်တော်ယောက်ျားကျွန်တော်တတ်သိရှိတယ်ဟာအဲ့လိုတော့ဖြည့်ရှင်းချက်လိုချင်နေကြတယ်ဗောဟမ်ဟုတ်ပါပြီမတော်တော့မစွန်တော်ကကြီးတော်စီကိုသွားတော့လေးဦးနဲ့ငါကိုစားခင်ပြီလို့အဲ့လောက်နေတယ်ဘာဖြစ်နိုင်မို့ကွာအဲဟိုဟိုပါပြီဟိုပါပြီဟိုပါပြီဖြစ်ဖြစ်နိုင်တယ်ပဲထားတော့အဲ့ပွေးပေါက်တော့ဘာဆက်ဖြစ်လဲပြောပါဦးပွေးပေါက်တော့ရတာပေါ့ကွာဟောရတာတော့သိတာပေါ့ရတော့ဘာဖြစ်လဲဆက်ပြောစမ်းပါမင်းဟောဖေရလည်းရတော့ပွေးသေးလိမ့်နေလေပွေးသေးတော့လည်းမပြောက်ဘူးအဲ့ဟာများတားရဲ့မမေကိုပြောရောပေါ့တားမိုင်းပြောမှရှက်လို့อ๋อมึงอ่ะแหละง่าตาโลไม่เปียวอ่ะอูเช็ดตินน่ะจ้ะတော့ไม่เช็ดไม่เช็ดตินน่ะจ้ะတော့เช็ดနေပြန်ပြီโอเคๆมึงหนีๆๆจ้ะมาเปียเฮ้ยๆโหอ่ะดิป้วยเนี่ยคุยเนี่ยบาไซก็ซัดๆเปียวซะมาโหปฏิญญาผิดแต่นี่เลยอ่ะกัวง่าเมซิชิอยู่ตัวแหละเมซิชิมาง่ากกๆนี่แหละเออเมซิอ่ะนี่เปียวง่าบาผิดตาแล้วโหลเมดง่าป้วยป่องนี่โหลโหลเปียวไล่เลยไอ้ไอ้เหรอตัวนี่ပြီးတော့ป้วยเปี่ยวရှင်ยินเนี่ยโหป้วยตัดซีเนี่ยอ้งซีเนี่ยย้อเล่นเปี่ยวเด้เออไงเนี่ยนี่กินแล้วยောက်ยอกว่ะโปดัสซีเนี่ยอุ๊ดซีเนี่ยแหวเล้งน่ะบ่เอพี่รองาโซชิตั๋วพี่รอมิ้นเซนตองกันเนี่ยตะชิ้วกูงาตั๋วจองเลยเอโซยูอ่ะตะชิ้วกูตั๋วอยู่เนี่ยผิดတော့ล่ะပဲอ๋อ
ဟာဒါလေးများကွာမင်းကလည်းအစိုးရအေးပြင်းမင်းရှင်းပြလိုက်ပြီးနေတယ်ကိုစောဒါရီကလည်းပွေးပေါက်တာရှက်စရာကြီးကိုတကယ်လို့မမရထင်သွေးမရှင်းတော့ဘလို့လုံးမလဲကဲဘလို့မှတော့နေနဲ့နော်အကောင်းဆုံးကလေမင်းခုမမကြီးကိုအမြန်ဆုံးတွားပြီးပစိုးတာလှန်ပြလိုက်ဟောဟောဟောပေါ့ပစိုးခရောင်းကြရဲ့အဲ့မင်းရဲ့ပွေးတွေကတွားပြလိုက်ရှိတော့ဘာမှမပါအကြောင်းမရှိပဲကျွန်တော်ကတော့ပြတ်သက်ရှင်းပါပါဟာမမောက်ကျွန်တော်ပြတ်မှဖြစ်မှာကျွန်တော်ဟောင်းမမတ်မြင်မှာမမတ်တက်ပြရှင်းသွားမှာဟဲ့ကောင်မင်းလမ်းလေကောင်မမတ်ရိုင်းလာလာရုပ်ရုပ်ရုပ်တော့မလုပ်နဲ့နော်ပါကြောသွားမယ်ကျိုးတော့မကျိုးမစေတော့မမရေမမောက်ပြတ်မှဖြစ်မှာဟုတ်ကဲ့ကောင်မကောင်းမလားအာကျေတာပါဦးရှင်အေးလောက်တော့ပါဟောအာနားလိုက်တော့ကျွန်တော်တော့ပြောမမေးကြပါရှင်ကျွန်တော်ပိုင်းလာမွေးတော့လာမသိဘူးကျွန်တော်မပြတ်ပဲပြတ်ရမလဲပဲမောင်းနေကြအပြလဲပဲမောင်းနေတာခင်နဲ့ဟိုက်ကြီးမောင်းကုန်မောင်းနေဘူးအဲ့ဒါဆိုလက်တက်စီဆွဲစားနေတယ်လေရွာတယ်ပြီးလဲမောင်းပါလားရွာမှာလဲလဲမရှိတော့ဘူးနွားလဲမရှိတော့ဘူးလဲနေတွေကိုတတ်ပိုင်းဆိုသိင်ကလေးကကျုပ်ကနွားနဲ့လဲကိုရောင်းအောင်ပြီးရန်ကုန်တက်လာတာပါဗျာလဲရုပ်ရာတို့ရိုးရိုးတာတာတော်လာနေပါသူများတွေလို့ဌာနမထုတ်ပေါ်ရဲတော့ရန်ကုန်မှာကမ်းပေါင်းတင်ပြီးတော့ဒီရည်ရံတက်စီလေးဆွဲစားနေတာပါဗျာအိုးမိเจ้าမှာသားရဲ့ရှာရှင်လိုက်ရာရှို့ရန်ကုန်ဘလို့ရောက်လာလဲဆိုပြီးအင်တာဗျူးတာမဟုတ်ဘူးကင်းနေမှာပါโอเคคือว่ามันก็มีว่าจ๋าเลยกูน่าจะเป็นชื่อของผมมันจะลงไม่ได้หรอกมาอยู่จนเราปะเลยฮะๆๆมันมาได้ย้ายเนี่ยก้าวนี่มันมาย้ายเนี่ยปะไอ้แม่กี่เตวะเลยมาจำมาเลยจิม้าเอาเส้นเหมือนจ๋าล่ะอ๋อเดี๋ยวแล้วซีชีขึ้นไปแล้วก็เลยมามาเทียบเนี่ยกิสาเอาเส้นเหมือนจ๋าไหนนี่ล่ะโอ้วาสนาโอ้อยู่อีเอ๊ะโอ้จะมาสกาลนี่เนเน่หรอกเนี่ยပြောလို့ရမလားခင်ဗျာโอ้မိเสียလေးရှိလို့ပါကျမေးရှင်းမေးဗာမေးပါလေကျွန်တော်ကဘယ်မောင်းပါလဲဟေးတူလေးမင်းတို့ကျွန်တော်ကဟိုသေးရုပ်သွေးမောင်းခိုင်းတာလေဟုတ်ဟုတ်ကြပါရန်ကုန်မှာဆင်းလေအများကြီးဆိုတော့ဘယ်ဆင်းအောင်မသိလို့ပါဗျာဟောရှင်းရလဲအနည်းသက်ဆုံးလာမောင်းရှင်းမောင်းကျွန်မရှက်ကောင်းမမွေးလိုက်ပါဘာဘာဘာမောင်းကောင်းတော့မမွေးရတဲ့ဟိုလေအနည်းဆုံးဆင်းအောင်ဆိုဒီနေ့တော့ဝင်မှာပါပါတီးဦးနေရှိလေဗျာကဲတော့ခင်ဗျာကစီမော်လည်းကိုခင်ဗျာပြသိပါဗောဗျာဟုတ်ဟုတ်ဟုတ်လည်းရုပ်ကြတော့တက်လာတယ်ရိုးသားသားတော်သားလေးပါဗျာတို့တောင်းမဲ့မောင်းပါလားမြောက်မဲ့မောင်းပါလားမသိလို့ပါကဲရတော့ရှင်မရဘူးခွလာရှင်ရဘူးခင်ဗျာမခွေဟုတ်တယ်တယ်တယ်ဟုတ်ဟုတ်တောင်းနေတော့တော့ချားလည်းမသိဘူးနော်ဟုတ်ဟုတ်ရုပ်ရည်ရတယ်ဟိုင်းတကယ်နိုင်တော့ခင်ဗျာလို့ပါဟုတ်ပါရဲ့ခင်ဗျာလည်းအောင်လေလားအော်မလေးတေတော့မယ်အဲ့မလေးတရားနဲ့တူတာဆိုတော့မောင်းနေလားမောင်းWe'll be right back.
မေလာချူလုံးနဲ့မမကြီးနဲ့လေဘာပြဿနာဖြစ်လာလဲနှစ်ယောက်လုံးစိတ်ယုံနဲ့ဝင်သွားတယ်ထွက်လိုက်တယ်စိတ်ယုံနဲ့ဝင်သွားတယ်ဟိုဘယ်စိတ်ယုံလဲမင်းနဲ့ကလည်းဇလန်ကပြက်နေတယ်။မဟုတ်ဘူးလေမမရေ။ဟိုအဲ့တော့ပြောတာမဟုတ်ဘူး။အထက်ထပ်ပြပစီကိစ္စကိုပြောတာ။ဘာလို့လုံးရမှာလဲ။မွေးပြတဲ့ဒီကြောက်ရမှာပေါ့။ဒီမှာသူ့အိမ်ကိုဘယ်လိုအကြောင်းကြောင်းကောင်းမလဲဆိုတော့စဉ်းစားမြတ်လို့ခေါင်းချောင်နေရတဲ့ချားထဲမှာ။ဒုက္ခပါပဲကွာ။ကိုယ်ကိစ္စမရှင်းအောင်သူများကိစ္စလိုက်ရှင်းနေရ။မမပဲရောက်တော့ပဲရောက်တော့အဲ့ဒီပဲရောက်တော့တည်းမှာဟိုသူ့ဟန်ဖုန်းပါနိုင်တယ်။အဲသူ့ဖုန်းထဲမှာဟိုသူ့အိမ်ကဖုန်းနံပါတ်တို့သူ့ယောက်ျားဖုန်းနံပါတ်တို့ရှီကောင်းရှိနေတယ်လေမမ။ဟုတ်သားပဲ။ဟေးပေးပြတော့ကဟိုတက်စီဘောင်ဝါပြီလေဟုတ်ပေးပြမတော့မမကလာရှင်းဒီမှာလက်မှတ်ထိုးပါလားအော်ဟိုမှာရှင့်မိမရိုးရိုးမလို့မရဘူးခွဲမရမှာအဲ့ကောင်လက်မှတ်ထိုးလို့ပြောနေရလေဆောဆောအဲ့တော့ကဲလေးရှင်းလေးတဲ့ဟိုမှာအချိန်နဲ့အသက်တူပြီးမွေးနေတာလက်မှတ်လက်မှတ်ထိုးပေးကဲထိုးဆိုထိုးလိုက်ရေဟိုမှာသေးသေးဖြစ်နေတယ်ကောင်ထိုးလိုက်ကဲရှင်းဟာမမလည်းများဘာမှလည်းမသိဘူးဟာဒါလူအသက်2000ကိုကဲတဲ့ကိစ္စလေမင်းမှအဲ့လိုမျိုးပြဟိတ်တာလုပ်တယ်ကိုကူညီတတ်တဲ့စိတ်မရှိဘူးလားကျွန်တော်ကူညီတတ်ပါတယ်ကျွန်တော်ကစာနာတနာနဲ့စိတ်အပြည့်ရှိတယ်ကျွန်တော်မရောက်ပါတယ်ဘူးမမောက်လို့ကျွန်တော်ဂျက်ကိစ္စပြောရှင်းတယ်ဟေးအဲ့ကိစ္စမရှင်းနဲ့ဂျက်ကိစ္စပြောမယ်ဆိုချင်ငါပြန်ဒါမှမဟုတ်ရှင်ငါပြန်မယ်နော်စိတ်ပေါ့မင်းဒီမှာမဆောင်တော့လားတကယ်ပဲမိသွားကြတာလားဗျာဒီမှာခင်ဗျားတို့ကျွန်တော်တက်စီကားလေးလာပြင်းလို့လာပြင်းလို့နဲ့ကျွန်တော်ကားပေါ်မှာစောင့်ဗျာတရင်တော်ရပါတယ်ဗျာလဲကျုပ်ရတို့ယူတာတာတော်တာပြပါဗျာမရှိလို့အေးအေးကြောင့်တက်စီလေးဆွဲစားတာပါကျွန်တော်ကားကလေးဘာလို့မပြေးချင်တော့တော့ပါတော့ရှာမရှိပါနဲ့ခဏခဏကဘာလို့ပြောအော်2500ပါ2500ကျော်ပေးမယ်ပေးတယ်ဖြစ်နေပေးမယ်ဘာသူပေးပါ့မလဲ2000ဟာအေးရ2000ဟုတ်ကဲ့ဒီလိုကနေလာတာဖြစ်နေလို့ရှိရင်ဒီဘက်ဆောင်ကျွန်တော်ကျွန်တော်ရှိအောင်ယူချင်ပါဦးအမှားကျွန်တော်မှလည်းတော့ရက်ထားတယ်ဟုတ်ပါတယ်လဲလေပြုတ်ပါNothing, I'm moving on. Let's be lucky.
စိမ့်မဟုတ်ပဲမခွေနှခွေမျက်နာလေးနဲ့အချိန်ဆွဲခဲ့တာအပြိုဟိုင်းကြီးဖြစ်တော့မယ်အပြိုကြီးတကယ်တော့မလားပြောစမ်းပါရှင်ရယ်တဲ့မိချောင်းဝဲတကယ်တော့ရှိပဲနဲ့ဇွန်ရတာတခါတလေတော့စိတ်ဆိုးမိတယ်မိမာတော့တတလီနဲ့မထစ်တထစောင့်ရင်းမျိုးတော့နောင်မလုံးနဲ့ကွာအပြိုတော့ကြီးဖြစ်နေမယ်အပြိုကြီး